ပင်မဲနယ်လို့အိမ်မပြောဘူးကျွန်တော်တခါမပြောဘာလို့လဲဆိုတော့1000လဲ1000ဟို2000လဲ2000ဆိုပြောပေါ့နော်လောဘကြီးကကျွန်တော်မိသားစုတက်ပဲလေကျွန်တော်အတွက်ဆိုကျွန်တော်ဘာတစ်ခုမှမပါဘူးကွာကျွန်တော်ကအခုဆိုင်လေးတစ်ဆိုင်ဖွင့်ထားတယ်ဆိုင်ကစားတော့ကုန်ဆိုင်လေးဖွင့်ထားတယ်အရင်တော့အဖေကအိမ်အောင်ဦးစီးဖြစ်တယ်ဒါပေမဲ့နည်းနည်းအသက်အရွယ်ရလာတော့အဖေကိုလုပ်ငန်းမခိုင်းကျင်တော့ဘူးအငယ်နှစ်ယောက်ကလည်းအိမ်အောင်ကျသွားတယ်ဒါပေမဲ့အငယ်နှစ်ယောက်ကလည်းအိမ်မှာပဲနေတယ်အဲ့အငယ်နှစ်ယောက်ရဲ့ဟိုအမျိုးသားအမျိုးသမီးကလေးတွေကစားကိုယ့်အိမ်မှာပဲစားလာတဲ့အနေထားဆိုတော့ရှိတဲ့ပတ်စံကတဖြည်းဖြည်းနဲ့ကုန်လာတာကုန်တော့ကျတော့ဒီတိုင်းမျိုးကြီးနေရင်တော့ငါမဖြစ်ဘူးတခုခုတော့ပြန်လို့ရအောင်ပဲဆိုပြီးတော့အဲ့မှာရက်ွက်ထိုးလေးအဲ့လိုနေတိုင်းတစ်နေ့ကို3ပတ်လောက်ပတ်ကြည့်တာဘာတွေရှိလဲဆိုတဲ့ဟာမျိုးအဲ့ဒီမှာအကင်ဆိုင်ဆိုလို့တစ်ဆိုင်လေးပဲရှိတာအဲ့နဲ့ကျွန်တော်အကင်ဆိုင်လေးကျွန်တော်အိမ်ရှိမှာဖွင့်လိုက်တာအကင်ဆိုင်ဖွင့်တော့လေရောင်းရတယ်ကျွန်တော်ပြောမယ်ဆိုကျွန်တော်ဈေးကျိုးပေးတဲ့အထက်မှာပါတယ်ပေါ့နော်အဲ့တော့ရောင်းရတယ်ရောင်းရတော့ကြတော့ရောင်းနေတော့မှရှိတယ်ကျောင်းတွေကဖွင့်လိုက်တဲ့နဲ့လုံးဝအဲ့အကင်ဆိုင်ကလုံးဝဝယ်တဲ့လူမရှိတော့ပြတ်ချသွားကျွန်တော်စဉ်းစားဘာလို့ဒီလိုမျိုးဖြစ်တာလဲဆိုတော့ကလေးအများစုစားတာကွာကလေးအများစုစားတယ်ပြီးတော့ကျွန်တော်ညတိအဲ့တော့ညတိဖွင့်တာမဟုတ်ကျွန်တော်က4နာရီ5နာရီလောက်ဆိုတိန်းတော့ဆိုတော့ကလေးတွေစားတော့ကြတော့ကျွန်တော်အဲ့ဆိုရင်ငါကျောင်းဈေးမှာသွားဖွင့်မယ်ဆိုပြီးတော့ကျောင်းကြီးကိုသွားပြောပြီးတော့ကျောင်းဈေးကိုဖွင့်တာကျောင်းဈေးဖွင့်တယ်ကျောင်းဈေးမှာလည်းရောင်းရတယ်သူ့အရင်နဲ့သူလဲပတ်နေတဲ့အနေထားမှာကျောင်းတွေကပိတ်သွားသတင်းကျွတ်ကကျောင်းပိတ်သွားတော့ကြတော့ကျွန်တော်ဆိုင်ရလဲအော်တိုပိတ်အဲ့မှာကျောင်းပိတ်တာ10ရက်ထဲတကယ်တော့10ရက်ထဲပဲဒါပေမဲ့အဲ့10ရက်မှာကျွန်တော်အိမ်ရစာဝင်နေရအရန်ခက်ခဲတာဒီမိသားစုဟိုနော်ကျွန်တော်တို့က9ယောက်ဆိုပေမဲ့လေကျန်တဲ့ဒဇိန်အပါဝင်ကလေးတွေအပါဝင်ရမ်းနေများလာတော့ဒီစီးပွားရေးတစ်ခုတည်းနဲ့ပဲကျွန်တော်ရက်တည်နေဆို10ရက်ကြီးနားဖို့တော့ကျွန်တော်တို့ကမဖြစ်နိုင်ဘူးအဲ့တော့ကျွန်တော်ပြန်စဉ်းစားတယ်ငါဘာလုပ်ရမလဲငါတစ်ခုတော့လုံးမဖြစ်မယ်ဟို online ကလည်းလုံးလို့မရတဲ့အနေအထားမှမဟုတ်ဘူးဆိုရင်အဲ့နဲ့ကျွန်တော်တို့ဈေးနားလေးမှာကျွန်တော်တို့အရင်ကတည်းကတော့အဲ့နားလေးမှာဆိုင်လေးရှိတယ်ဒါပေမဲ့အဲ့ဆိုင်လေးကိုပဲကျွန်တော်တို့ဈေးအဲ့ဟာလေးကဈေးလေးဖြစ်နေကြကျွန်တော်အဲ့ဆိုင်လေးကိုသွားဖွင့်လာညနေခင်းပိုင်းသွားဖွင့်တော့ကြတော့အဆင်ပြေလာတယ်အဲ့နဲ့ကျွန်တော်တဖြည်းဖြည်းနဲ့4နာရီကနေ5နာရီထိဖွင့်တယ်5နာရီကနေ6နာရီ6နာရီကနေ9နာရီအဲ့ကနေဖွင့်နဲ့ကျွန်တော်9နာရီခွဲထိဖွင့်လိုက်တာဒါပေမဲ့အကေတမျိုးတည်းနဲ့တော့ငါအလုံးမဖြစ်ဘူးတခုခုကိုစီမံမဲဆိုပြီးတော့ဟိုထမင်းကျော်တို့ရှမ်းလေးဗာလေးလည်းနည်းနည်းနဲ့ဖွင့်လိုက်ရင်လည်းအဲ့လိုမျိုးလေးအဆင်ပြေလာတာဒါပေမဲ့နည်းနည်းလေးအဆင်ပြေလာလိုက်အဖြက်ကဝင်လာလိုက်နည်းနည်းလေးအဆင်ပြေလာလိုက်ဆိုတော့ဟိုငလင်လှုပ်လိုက်ရောငလင်လှုပ်လိုက်တော့လေငလင်လှုပ်တော့ကြတော့ကျွန်တော်တို့ဒီအလင်းတက်ကနေပြီးတော့ကျွန်တော်တို့ကိုထောက်ပံ့ကြေးပေး3,600ဆိုပြီးတော့ပေးတာပြီးတော့ကျွန်တော်ဆိုင်လေးမှာကျွန်တော် KB ဝေပေးလေးအဲ့ငလျင် KB ဝေပေးလေးဆိုင်လေးဖွင့်လိုက်တာအဲ့မှာကျွန်တော်တို့ကကျတော့ဘာသွားရလဲဆိုတော့ကျွန်တော်တို့ကအေဂျင့်မဟုတ်တဲ့အတွက်ကျွန်တော်တို့က1200ရတာ1200ရတယ်ဒါကတော့ကျွန်တော်တို့သတ်မှတ်ထားတဲ့အမောက်ပေါ့နော်1200ဆိုတော့တသိန်းဆိုရင်ကျွန်တော်တို့က2000ရတာကိုထားပါကျွန်တော်ဒီကနေ3သိန်းရှင်းလိုက်တယ်ဆိုရင်ကျွန်တော်တနေ့ကို6000ပုံမှန်ဝင်ငွေရနေအဲ့ရနေပြီးတော့အမေကအရန်နေမကောင်းဖြစ်ရောအမေနေမကောင်းဖြစ်တော့ကျွန်တော်တို့ဝင်ငွေကဒီတလန်းကနေပဲသွားတာကိုငလင်ကလည်းဖြစ်တယ်ပြီးတော့ဟိုစီးပွားရေးလုပ်နေတယ်ဆိုမှလည်းကိုယ်ဆိုင်တစ်ဆိုင်ရန်ရောင်းတော့ကြတော့ဆိုင်တွေကဘေးမှာလေဆိုင်ခွဲတွေအများကြီးပဲလာဖွင့်တယ်အဲ့ကြတော့ဝယ်တဲ့လူကမျှသွားတာမျှတော့ရင်တော့ဆိုရင်ဥမာငါတသိန်းမိုးရောင်းရတဲ့အနေထားနေပြီးတော့ချက်ချင်းအော်တိုကြတော့9,000 6,000 5,000အဲ့လောက်တွေဖြစ်သွားအဲ့တော့အမြက်ကဒီအကေနေတဲ့ဒီနေ့အကေမကုန်ရင်နောက်နေ့အဲ့အကေမှာသွားတာဆိုတော့အမြက်ကအဲ့အကေနေမှာပဲရောနေတာအဲ့တော့အမေအတွက်ဆေးဖို့ကလုံးဝထွက်မလာတော့ဟိုကိုကကျွန်တော်မိသားစုအရန်ချစ်တယ်လေချစ်တော့ကြတော့အဲ့ကေပေးတဲ့ပတ်စံတွေကုန်ထုတ်လိုက်တာကုန်ထုတ်လိုက်တာထုတ်ပြီးတော့အမေကိုဆေးကူတယ်ဆေးကူပြီးတော့ဟိုဆေးဖို့ကမလောက်တော့ငကတ်တွေချွတ်ရောင်းရှိတဲ့ဟိုရွှေအရင်ကြီးတန်မိုးရှိတဲ့ဟာလေးတွေတော့မဟုတ်ပေမဲ့လက်စွပ်တွေရှိရဆိုအကုန်ရအမေကိုဆေးကူအဲ့လိုမျိုးတွေကူတာအဲ့နဲ့အမေကပြန်ပြီးတော့အဆင်ပြေလာရော
စင်ပြေလာပြီးတော့ဒီအကင်ဆိုင်လေးကနေပဲအကင်ဆိုင်လေးကနေပြီးတော့ရတဲ့အမြတ်ရဲ့မနက်ခင်းဆိုရင်ကျွန်တော်ကဟိုမနက်ခင်းစားလေးလည်းရောင်းတာဆိုတော့အဲ့ရနေပြီးတော့တနေ့ကို9000 6000ရရင်မသုံးဟိုအိမ်ကိုဥမာကျွန်တော်ဆိုင်ကနေတိုင်းတော့1000ရဲ့အထက်မှာတော့ဝင်ငွေရှိတယ်ကွာမနက်ခင်းတစ်ပိုင်းဆိုအဲ့ဆိုရင်ကျွန်တော်က9000ကိုအိမ်စိမလောက်လဲလောက်အောင်တော့အဲ့ဟာနဲ့အဲ့တော့1000ရင်ကျွန်တော်ပြန်စုပြီးတော့ကေဘေးဝေပြီးတော့ပတ်စံပြန်ထက်အဲ့ရနေပြီးပြန်ပြီးတော့လုပ်ငန်းလုပ်ဟိုပင်မဲနယ်လို့အိမ်ကမပြောဘူးကျွန်တော်တခါမပြောပင်မဲအောင်ကျွန်တော်ဆိုင်အောင်မနာဘူးဖြားနေလည်းမနာဘူးအခုဒီကိုလာတယ်ကျွန်တော်ဆိုင်ဖွင့်ခဲ့တာဘာလို့လဲဆိုတော့1000လဲ1000ဟို2000လဲ2000ဆိုပြီးတော့နော်အခုတနေ့ဆိုရင်ကျွန်တော်ဒီကိုလာတယ်သူဆိုင်ပိတ်ထားတယ်ကျွန်တော်တော့ပြန်ဖွင့်တယ်ကျွန်တော်ပြန်ဖွင့်တာကျွန်တော်ဒီကနေပြန်တော့9နာရီခွဲ6မိနစ်နေဒါပေမဲ့ကျွန်တော်ပြန်ဖွင့်တယ်ဘာလို့လဲဆိုတော့ကျွန်တော်9နာရီခွဲမှပိတ်တာလေကျွန်တော်မှရောင်းချိန်နေအများကြီးရှိနေတာကိုအဲ့တော့9000လဲ9000ပဲဒီချိန်မှာဘာလို့အဲ့လိုမျိုးပြောရဲအင်္ဂါဟာတွေကလေကျွန်တော်တားပြောကြတော့နင်းလောဘကြီးကကျွန်တော်မိသားစုတက်ပဲလေကျွန်တော်တက်ဆိုကျွန်တော်ဘာတစ်ခုမှမပါဘူးကွာအဲ့လိုမျိုးလေမပါတော့ဖွင့်ပါအခုလည်းပြောဖွင့်ပါနော်ညနေဆိုင်ဖွင့်ပါနော်ပတ်စံရှားမှာနော်ငါဆက်ရမှာနော်အဲ့လိုမျိုးပြောတာအဲ့ကျွန်တော်နားလိုက်လို့မဖြစ်ဘူးကျွန်တော်နားလိုက်ရင်ကျွန်တော်မိခိုနေတာအမေအဖေပြီးတော့ကျွန်တော်အခုဆိုရင်ကျွန်တော်မောင်ပေါ့နော်သူကျွန်တော်ဖုန်းဆက်တဲ့ချိန်ကသူကစောင့်နေတာဆိုတော့ကျွန်တော်မောင်ပြီးတော့ကျွန်တော်ညီမနဲ့ပြီးတော့ကျွန်တော်မှတူတယောက်ရှိရယ်ကျွန်တော်မောင်ကအိမ်အောင်ခွဲသွားတော့ကျတော့အဲ့တူလေးက6လခဲ့တာကျွန်တော်မွေးထားရတာအဲ့တူရဲ့သူရှင်လာကတွေရှိတယ်မုတ်ဘိုးတွေရှိတယ်သူကလည်းတိတ်ပြီးတော့မပူစားတက်ဘူးတရုတ်စာပါတက်ချင်တာဆိုလို့တရုတ်စာပါထားပေးရတာကျွန်တော်ကအဲ့တော့ကျွန်တော်မှဒီမိသားစုတာဝန်ကြီးပေါ့နော်ကျွန်တော်အိမ်မှာဆိုရင်အခုလောလောဆယ်ဆိုရင်သူတို့3ယောက်8ယောက်တာဝန်ကိုကျွန်တော်ထမ်းထားတယောက်တည်းထမ်းထားဆိုတော့ဆိုင်နာလို့တော့မဖြစ်ဘူးငါဈေးရောက်ပါနဲ့ငါဘာလို့ဈေးရောက်ပါနာလည်းမသိဘူးဈေးရောက်ပါလို့မဖြစ်ဘူးဆိုတဲ့အတွေးအဲ့အတွေးကတောက်လျှောက်ဝင်နေတာအဲ့တော့အဲ့လိုပါပဲမိသားစုတာဝန်ကြီးထမ်းထားတော့လေဖြားတောင်မနာနိုင်တော့ဒါတွေပြောချင်လဲကျိုးသားပါရက်တက်မပြင်းလိုက်နဲ့ကိုကျိုးသားနေအောင်ရက်တက်မပြင်းလိုက်နဲ့ဘလို့ခက်ခဲပဲရှိရှေ့ဆက်ပြီးတော့ချိန်တန်ရင်အဆင်ပြေလာမှာဒါပဲ